นี่ยานี่สาไอ้นี่ดาวแล้วนูตัวอังกฤษหลบไปมั้ยเช่โกตัลตะหลอกเลยบ่โหเลเวลตะคู่ที่บ่เนาะแอดวานซ์โกสอยเนาะแล้วนูไม่ตื่นดับไปมั้ยโอเคพรีอินเตอร์ล็อกอินเตอร์ล็อกที่แล้วนูตื่นไปมั้ยโหลบอกท่าได้ฮะKFC ตรงว่าဆိုလို့ရှင်ကြက်ကြော်ကိစ္စတော့ဆိုသူယိုယိုကြီးပဲသူဖြေလိုက်တာအခုတဖြည်းဖြည်းနဲ့သူ့ကိုမမမီဒီယာမမတွေကနေပြီးဝိုင်းပြီးမေးခွန်းနေနဲ့မေးမေးနေအခုဆိုတော့တမေဆရာမကြီးတော့ဖြေတတ်သွားတယ်ဒီလိုဖြစ်သွားတယ်သူ့ကကြာလာတော့တမီတယောက်လိုမျိုးချစ်တာဆိုတဲ့အခါကျတော့ဟိုဆရာမโอเคဒီချိန်သင်မယ်အချိန်စီပြီးပြန်တော့ဆိုပြီးမဟုတ်ဘဲနဲ့အခု gym train နဲ့ english train မယ်နောက်တဖြည်းနဲ့ vlogger ပဲရအောင်ဘောနော်ကိုတတ်နိုင်တဲ့လောက်လေးကိုလာနုတွဲခေါ်သွားပေးမယ်ရှင်ဟုတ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 ်အဲအဲနာလေးရလေအသူမတော်ဟောက်ဆိုတော့လေသူလွတ်လပ်ပေါ်ပါသွားတယ်တိလားနှမိုးဆိုရင်သူ stress တွေများနေရလေအခုဆို AC ပဲလှနှုနဲ့တူတူလှနှုရန်ကုန် gym မှာသူ sponsor ထားပေးထားတယ်အလှနှုနဲ့သူနဲ့ gym ဆော့တယ်အဲအလေးကိုလေ vlog ရိုက်နေတယ်ဟုတ်အဲ့ဒါကတော့သူ့ဘော်ပဲမူတည်ရဲ့ရှင်အခုလှနှုရန်ကုန်ရေးပြီးသွားလို့ရှင်တနင်္လာနေ့များနေစားပြီးအိမ်နီးတာကိုလှနှုသူ english လုပ်ပေးမယ်ရှင်ဟုတ်ကိုတက်တက်လောက်လေးပေါ့ဟို level တစ်ခုအထိပေါ့နော် advance ကိုဆိုရင်တော့လာနုမတင်တတ်ပေမဲ့ okay pre interlock interlock ထိတော့လာနုတင်ပေးမယ်လို့ပြောထားရဟုတ်သူကအဖြူတယ်ပဲသူဘာမှမသိဘူးဒါပေမဲ့သူ့ကိုတင်ပေးတယ်ဆိုလို့ရှိရင်သူလေးလာတယ်ဥပမာသူ KFC တုန်းကဆိုလို့ရှိရင်ကြက်ကြော်ကိစ္စတုန်းကဆိုသူယိုယိုကြီးပဲသူဖြေလိုက်တာအခုတဖြည်းဖြည်းနဲ့သူ့ကိုမမမီဒီယာမမတွေကနေပြီးဝိုင်းပြီးမေးခွန်းနေနဲ့မေးမေးနေအခုဆိုတော့မဲဆရာမကြီးတော့ဖြေတတ်သွားတယ်ဒီလိုဖြစ်သွားတယ်အဲသူကအဲ့လိုလေးလာတတ်တဲ့စိတ်သူ့မှာရှိတယ်အဲ့ဒါကိုလာနုသဘောကြားရှင်ပြီးရင်သူဘယ်တော့မှဟင်းအင်းတီချယ်မလုံနိုင်လို့မပြောဘူးသူရအောင်လုပ်တယ်အဲဂျင်းဆိုလို့ရှိရင်လည်းအောက်ပိုင်းထိုင်နေနော်သူအရန်နာတယ်နော်နောက်နေ့မှထပ်သွားဆိုရယ်သူခွင့်မရဘူးမနက်ဆို 9:45 ဆိုလာနုလို့လာခေါ်ပြီးတူတူဂျင်းသွားကြတာအဲလာနုကလာနုရောခစ်တော့ကြလာနုက16နှစ်ထဲကအလုံးလုံးတာပေါ့နော်အဖေလေးတားနေရတဲ့အရန်ငါ55ရှာနေတယ်အဲ့ခစ်က3000ရတယ်တလားအရန်ဂုံယူတယ်လေ16နှစ်တော့လည်း6000ရအရန်ဂုံယူတယ်ဒီကလေးက73နှစ်ထဲကအလုံးလုံးတဲ့အချိန်မှာလာနုတို့အရန်လေးစားတဲ့အထင်ကြီးရဲ့ရှင်ဟုတ်ပြီးတော့သူကတူတူရက်တီပြီးသူအဆောင်မှာနေနေရဆိုတော့လာနုသူ့ကိုပုံသွင်းလို့ရမယ်ပေါ့နော်လာနုယူဆပါတယ်ရှင်ဟုတ်အဲလုတ်ပေးသွားဖို့ဆိုတာသူ့ကိုကြာလာနော်တမီတယောက်လိုမျိုးချစ်တာဆိုတဲ့အခါကျတော့ဟိုဆရာမโอเคဒီချိန်သင်မယ်အချိန်စီပြီးပြန်တော့ဆိုပြီးမဟုတ်ဘဲနဲ့အခု gym train နဲ့ english train မယ်နောက်တစ်ပြေးနဲ့ vlogger ပဲရအောင်ဘောနော်ကိုတက်နိုင်တဲ့လောက်လေးကိုလာနုတွဲခေါ်သွားပေးမယ်ရှင်ဟုတ်အဲလာပြီးအလို့ရှိရင်တော့လာနုလုတ်ပေးမှာဘောနော်အဓိကဆရာကျော်လေးကလာနုတို့နေငါကလေးတွေသင်ဆိုလို့ရှိရင်သင်ရဟုတ်ကဲ့ဆရာဆိုသင်ရအဲ့လိုမျိုးဟုတ်သင်နဲ့ဒီကလေးကိုလာနုချစ်သွားတာဟုတ်ဟုတ်အရာရာတစ်နှစ်ဆိုတာအများကြီးအချိန်ကြီးအပြောင်းလဲအများကြီးရှိသေးရဲ့လေဆိုတော့အခါကျအခုရှိနေတဲ့အချိန်ရှိနေတဲ့ရက်မှာပဲလာနုဒီကလေးလေးတွေကို drag ခေါ်သွားပေးမယ်သူတို့ရှာလဲလာနုအများကြီးလေးလာရတယ်ကိုမကိုဆို gym ကိုပြင်းနေရလေတိချဲခုနကြီးခွဲဆိုရနဲ့တမီနိုးပြီးတိချဲလာခေါ်ပြီးတိချဲစားနဲ့လာနုမှာ gym သွားပြင်နေရအဲ့လိုတယောက်နဲ့တယောက်အပြန်လန်ပေါ့နော်ကိုင်းကျွမီကျွန်းကိုင်းမီပေါ့ဟုတ်